အားလုံးဆင်ပြေကြရတာဗျာကျွန်တော် live ကနေကြိုးလိုက်ပါရဲဒီနေ့ကျွန်တော်interview လုပ်သွားမှာကတော့ဒီ CDM ဝင်လာပြီးတော့ပြည်သူတွေနဲ့အတူတူရက်တည်နေတဲ့ဘိုးကြီးလင်းထအောင်နဲ့ကျွန်တော်ဒီနေ့ interview လုပ်သွားပါမယ်အဲဆိုတော့ဒီ live ကနေပြီးတော့သိကျင်တာရှိရင်မေးမြန်းကျင်တာရှိရင်ကျွန်တော်အရင်တော့မှကြိုပြီးတော့ပို့ထားကြတယ်အဲလူတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော် ID ထဲမှာအဲ့ဒီမေးခွန်းတွေကတချို့ကိုထည့်ပြီးတော့လည်းမေးမြန်းသွားမှာဖြစ်ပါတယ်ဗျမင်္ဂလာပါခင်ဗျာဘိုးကြီးโอเคมิงลาบครับเนี่ยอ๋อโอเคป่ะโอเคป่ะนี่ก้าวเหรอแล้วรอบที่2อ่ะลงจုံเยอะฉีนี่ยาวอ่ะสินปีเหรอล่ะครับโอเคนี่แหละก้าวมาเลยอู้รอได้ลงจုံในเนี่ยมาเลยใช่ป่ะโอเคโอเคสรุปดีโบยโดอย่างตรงก็เราอินเตอร์วิวเกเรโบยโดดีดริมมีเดียเนี่ยวิวเกเรอินเตอร์วิวတွေပါတယ်ကျွန်တော်ပြန်ကြည့်တော့တချို့အခြေအနေတွေကအခုအခြေအနေနဲ့ဆိုရင်အခြေအနေတော်တော်ကွာသွားပြီဆိုတော့တွေ့ရတာပေါ့เนาะဆိုတော့ဘုရားတို့ပြောခဲ့တာတွေနောက်တစ်ခုကအရင်တော့အခြေအနေတွေကအခုချိန်မှာဘယ်လောက်ထိပြောင်းလဲသွားပြီလဲဆိုတာတွေလည်းကျွန်တော်တို့သိကျင်တာပါเนาะဆိုတော့လွန်ခဲ့တဲ့6လကဒီစစ်တပ်ရဲ့မြန်အွန်လိုင်းစစ်တပ်ရဲ့အခြေအနေနဲ့လက်ရှိအခြေအနေကဘာတွေများပြောင်းလဲသွားတယ်ဘာတွေကွာသွားပြီလဲဗျာဟုတ်ကဲ့ပါဗျာကျွန်တော်တို့ဟိုဒါကျွန်တော်တို့လွန်ခဲ့တဲ့6လတော့ကျွန်တော်က6လတော့မဟုတ်ဘူးเนาะလွန်ခဲ့တဲ့ဟို၄လလောက်ထိရတော့ကျွန်တော်ကစစ်သားတယောက်အနေနဲ့ရှိနေခဲ့အောင်အဲတုန်းကစစ်တပ်နဲ့အခုစစ်တပ်ကတော့ပဲဒီ February လမှာပဲပြောင်းလဲသွားအောင်နော်ကျွန်တော်တို့အောက်ခြေစစ်သားတွေရဲ့စိတ်နောက်ပြီးအောက်ခြေရာရှိစစ်သည်တွေရဲ့စိတ်နောက်ပြီးသူတို့နဲ့ပတ်သက်တဲ့ဆွေမျိုးအတိုင်းဝိုင်းနေတက်နဲ့နှီးဆက်သူအတိုင်းဝိုင်းနေစိတ်တွေအစားအများကြီးပြောင်းလဲသွားပါတယ်ဟိုကျွန်တော်တို့ဒီအာနာသိန်းဖြစ်စဉ်ကြီးမတိုင်ခင်တုန်းကတော့ကျွန်တော်တို့ပုံမှန်သွားလာမှုတစ်ခုမှပဲရှိခဲ့တာပေါ့နော်ပြောရရင်ကျွန်တော်တို့ကိုယ်တိုင်လည်းတက်ထဲမှာရှိတော့ဒါပြည်သူနဲ့ဟိုလက်တွဲပြီးတော့ဆောင်ရွက်တဲ့လုပ်ငန်းတွေလည်းအများကြီးရှိခဲ့ပါတယ်ပေါ့နော်။ဒါပေမဲ့အာဏာသိမ်းဖြစ်စဉ်ဖြစ်ပြီးတဲ့နောက်မှာကျွန်တော်တို့ February လအတွင်းမှာပြည်သူတွေရဲ့ဒီအာဏာသိမ်းနဲ့အာယုမကြိုက်တဲ့အတွက်ဆက်ဆံပုံတွေအရဆိုတော့ကွာချလာတယ်ပေါ့နော်။ဒီလိုဆက်ဆံတာပြည်သူတွေရဲ့အမှားမဟုတ်ဘူးပေါ့နော်။အမှားမဟုတ်ဘူး။အဲ့လိုပဲဒီစစ်သားတွေကလည်းပေါ့နော်ဒီအာဏာသိမ်းမှုတစ်ခုကိုသူတို့ရဲ့ပေါ့နော်အမိန့်ဆိုတဲ့အရာကိုအကြောင်းပြပြီးတော့ပြည်သူလူထုကိုပေါ့နော်ကြမ်းတမ်းရိုင်းပြသွားဆက်ဆံတဲ့စစ်တပ်တွေအဖြစ်ပြောင်းလဲသွားတော့ပြည်သူတွေကသူတို့ပေါ်ဆက်ဆံပုံကလည်းပြောင်းလဲသွားတော့မထူးခြားဘူးလို့ပဲကျွန်တော်အနေနဲ့ထင်ပါတယ်။အရင်တော့ပြည်သူနဲ့တတ်နိုင်သမျှလက်တွဲညီအောင်နေခဲ့တယ်။ဒါပေမဲ့ဒီအာဏာသိမ်းဖြစ်စဉ် February 1ရက်နေ့နောက်ပိုင်းမှာပြည်သူအပေါ်ကောင်းခြင်းတစ်ခုမှမလုပ်တဲ့စစ်တပ်တွေဖြစ်တော့ထူးထူးခြားခြားပြောင်းလဲသွားတော့ဒါအားလုံးလည်းတွေ့ပါလိမ့်။ဟုတ်ကဲ့ဗျ။ဒါကတော့အာဏာမသိမ်းခင်အချိန်နဲ့အာဏာသိမ်းပြီးအချိန်နဲ့ပေါ့နော်။ဆိုတော့အာဏာသိမ်းပြီးတော့ဒီ February လလောက်ကဒီမေအောင်လာရဲ့ပြောဆိုပုံလေးနောက်ပြီးတော့တပ်ဘက်ကထုတ်ပြန်ချက်တွေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တို့ကအာနာသိန်းတာတို့အောင်မြင်တော့မလို့လို့တို့ထိန်းသိမ်းနိုင်ပြီလို့လို့စသဖြင့်ပြောဆိုနေတာတွေ့ရတာပေါ့နော်အခု6လကြာသွားတဲ့အချိန်တွေမှာတို့တက်ထဲမှာဒီအဆင့်မြင့်ပိုင်းအရာရှိကြီးတွေရဲ့အယူအဆတွေကဘယ်လိုတွေဖြစ်လာပြီလဲတို့ကဆက်ပြီးတော့ထိန်းချုပ်နိုင်မယ်လို့ထင်တာဒါမှမဟုတ်တို့မထိန်းချုပ်နိုင်တော့ဘူးလားဘယ်လိုပုံစံဖြစ်နေပြီလဲဆိုကြအရက်စကားနဲ့ပြောရင်တော့တက်ပြက်နေပြီလားတကယ်တက်ပြက်နေတာဟုတ်သလားပေါ့လေအတွင်းထဲမှာဟုတ်သူတို့အာနာမသိင်ခင်ကတော့ဒါပေါ့နော်သူတို့ဒီထိတ်တန်းလျှို့ဝှက်တစ်ခုအနေနဲ့အာနာသိင်မှုတစ်ခုစီစဉ်ခဲ့တာပေါ့နော်ရုတ်တရက်ထပြီးတော့အာနာသိင်လိုက်တဲ့ပုံစံမျိုးစီစဉ်လျှို့ဝှက်သွားစီစဉ်ခဲ့တာပေါ့အဲ့တော့သူတို့အနေနဲ့သတ်မှတ်ထားတာတော့ဒီကျင်အာနာသိင်မှုမှလည်းအရင်လိုမျိုးအာနာသိင်မှုတွေအတိုင်းပဲအဆင်ပြေပြေချောချောမွေ့မွေ့ကာလတူတောင်းသွားနဲ့တိုင်းပြည်ကိုထိန်းချုပ်နိုင်လိမ့်မယ်လို့ထင်တာပေါ့ဒါပေမဲ့ဒီ2021မှာလုံးဝကိုမတူတော့တဲ့အခြေအနေတစ်ခုဖြစ်သွားတာပေါ့နော်ပြီးတော့ကျွန်တော်တို့ဒါ February လအတွင်းမှာပဲကြည့်ရမယ်ဆိုပေါ့နော်ဟိုတမ်းပေါင်းများစွာသောပြည်သူတွေရဲ့ပေါ့နော်တခဲနဲ့ဆန့်ကျင်မှုတွေဒီလိုအားတွေကိုအများကြီးကြုံပြီးတဲ့နောက်မှာသူတို့အနေနဲ့ပေါ့နော်တော်တော်အားထိတ်လန့်သွားတဲ့ပုံစံတွေတွေ့ရတယ်။နောက်ပြီးတော့သူတို့တွေမဟုတ်ဘူးကျွန်တော်တို့ဒီအောက်ခြေရာရှိစစ်တီတွေပါပေါ့နော်သူတို့ရဲ့လူနေမှုဘဝနဲ့ပတ်ဝန်းကျင်ကသူတို့ပေါ်ဆက်ဆံမှုတွေကတော်တော်ကိုပြောင်းလဲသွားတဲ့အခြေအနေတစ်ခုထိတ်လန့်သွားသူတို့တွေ့လိုက်ရတဲ့အနေအထားတစ်ခုရှိတယ်ပေါ့နော်။အဲဒါကျွန်တော်တို့ကိုယ်တိုင်လည်း February လအတွင်းမှာကြုံတွေ့ခဲ့တဲ့အရာတွေပေါ့နော်အဲ့တော့ဒါတွေကိုကြည့်ပြီးတော့တို့မထင်မှတ်ထားတဲ့အရာတွေဖြစ်ခဲ့တော့တို့အနေနဲ့တော်တော်ကိုတွေးပြက်သွားတွေးပြက်သွားသလိုပဲဒီ2021မှာမတူတဲ့အရာတခုကကျွန်တော်တို့ပေါ့နော်ဒီအာနာဖီဆန်ရေးလှုပ်ရှားမှုတခုကကြေကြေပြန့်ပြန့်ကြီးကိုကျွန်တော်တို့ဖြစ်လာတော့နိုင်ငံတော်ပေါ့နော်ဝန်ထမ်းတွေကဒီစစ်သားတွေရဲတွေပါတခဲနဲ့ပူးပေါင်းပါဝင်လာခဲ့တယ်ပေါ့နော်အခုဆိုရင်ကျွန်တော်တို့တက်ထဲကထွက်လာတာထောင်ကျော်တဲ့အနေထောက်ရောက်နေပေါ့နော်ရောက်နေတဲ့အခြေအနေတခုမှာဒီလိုမျိုးလဲသူတို့မထင်ထားတဲ့အတွက်တက်တွင်းအုပ်ချုပ်မှုစနစ်နောက်ပြီးတော့အချင်းချင်းယုံကြည်မှုတွေပေါ့နော်အချင်းချင်းယုံကြည်မှုတွေကို
တော်တော်ကိုပြက်ကျွင်းလာတဲ့အနေအထားတစ်ခုတွေ့ရတဲ့အတွက်တက်ကပြောရရင်တော့ပေါ့နော်စနစ်တကျနဲ့စောစောစီးစီးတွေကတော့ပြိုကွဲနေတာပဲတိုးပေမဲ့အခုနောက်ပိုင်းကတော့ပေါ်ပေါ်ထင်ထင်ကိုပျက်စီးပြိုကွဲတဲ့အနေအထားတစ်ခုတော့တွေ့နေရပါတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့နောက်တစ်ခုကကြတော့ဒီအခုနောက်ဒီဝေးပြောသွားတဲ့ဟာကိုကျွန်တော်ပြန်မြင်ရတာလေမှာဒီတက်ထက်ကနေထွက်လာတာဟာဒီတထောင်ကျော်လောက်ရှိနေပြီလို့ပြောရပါတော့နော်ကျွန်တော်ဒီမှာဒီတိထားတာကဒီသူနဲ့အတူတူရက်တီတဲ့တက်မတော်သားအဆင့်တွေကိုကြည့်တယ်ဆိုရင်ကျွန်တော်ဘိုးမိုးဆင်လောက်ပဲမြင်ရသေးတယ်ကျွန်တော်ရထားတဲ့အချက်တွေများတစ်ခုခုလုံးကြာမှရှိတာလားဘယ်အဆင့်လောက်အကြီးဆုံးဒီဘက်ကိုကူးလာတာမျိုးတွေ့ရပြီလဲခင်ဗျာကျွန်တော်တို့ဟိုအဆင့်ဆိုတဲ့အရာတွေမှာအရာရှိနဲ့စစ်တီခွဲထားလိုက်မယ်ဆိုရင်ကျွန်တော်တို့ဟိုလားစစ်တီဘိုင်းမှာဆိုကျွန်တော်တက်သားကနေပြီးတော့အလုံးစုံကွာတဲတဲဝင်ပြည်သူနဲ့ပူပေါင်းတာအများဆုံးကတော့ဘောနော်တက်ချက်အဆင့်လောက်ထိတော့ကျွန်တော်ဒါထွက်လာတာတွေ့ရတယ်။ကြံတဲ့တက်ချက်ကြီးကနေပြီးတော့အရာခံမှုအဆင့်ကတော့အနှဲငယ်တော့လူတို့အနေနဲ့ထွက်လာခဲ့ဘောနော်။ဒါတချို့ကြီးလည်းဒူးအရာခံမှုအရာခံမှုအဆင့်တွေကတော့မထွက်ကြတော့ဘောနော်။ဒူးအရာခံမှုဒီပြည်သူဘက်ကိုရက်တီလာတယ်လည်းကျွန်တော်တို့တွေ့ရပါတယ်။ဘောနော်။နောက်ပြီးတော့ဒီအရာရှိအဆင့်မှာတော့ကျွန်တော်ဒူးဘူကနေပြီးတော့ဘူမှုအထိပဲထွက်လာတော့တွေ့ရပါလိမ့်မယ်ဘောနော်။အရာရှိကတော့ဒါနေပါတော့အင်အားတစ်ခုဖြစ်ပါတယ်အဲ့တော့အထက်ကြီးတဲ့အနေအထားတစ်ခုတော့ထွက်လာတာမရှိသေးပါဘူးဗျာဟိုကထွက်လာဖို့အခြေအနေလည်းတော်တော်နှဲပါမဲ့အနေအထားတစ်ခုတွေ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဟိုကျွန်တော်ထပ်မိတ်မဲ့မိကုန်ဘူးဖြည့်သွားတာပါနော်ဆိုတော့ဟိုထွက်လာမဲ့အရေးရောင်လည်းတိတ်မတွေ့ရဘူးကွနော်ဘာလို့လဲဗျာဟုတ်ကဲ့ဘာလို့လဲဆိုတော့ဗျာကျွန်တော်တို့ဒီတက်မတော်ထဲမှာကျွန်တော်တို့ဆိုလေဒါပေါ့နော်ဟိုဒူးဘူအဆင့်ကနေစပြီးတော့တောင်ဝင်ထမ်းဆောင်ကြရပါဘူးဒီရက်ဒီပြီးတော့ဒူးဘူအဆင့်နဲ့တောင်ဝင်ထမ်းဆောင်ကြရပြောရရင်ဟိုတက်ထဲမှာအရာရှိငယ်တယောက်ဖြစ်ပြီဆိုရင် तू နဲ့ तू မကြိုက်တဲ့အရာတွေဘာတွေဆိုတော့တက်ထဲမှာအများကြီးပါပဲနောက်ဆုံးကျွန်တော်တို့ pressure ဘောင်းလုံးနဲ့ဂျုံရတာတွေဘာတွေကဘုံဘူးအဆင့်လောက်ထိပေါ့နော်ရယူမှုနဲ့ခံစားမှုခံစားပိုင်ခွင့်ရယူခွင့်ဒါတွေအားလုံးဒီပေါ့နော်ဘုံဘူးအဆင့်လောက်ထိကပြောရရင်ဟိုဌာနချုပ်ကြီးနေပြီးတော့လို့စစ်ဌာနချုပ်ကြီးတွေဘောနော်မြို့ကြီးတွေမှာရှိတဲ့တိုင်းစစ်ဌာနချုပ်ကြီးတွေကအဆင့် level လောက်ထိပဲဘောနော် ACC ဟိုဘောနော်မိသားစုအတွက်လုံနိုင်ကင်နိုင်တဲ့အနေအထားတစ်ခုပဲရှိသေးတယ်ဘောနော်ဒုတိယဘုံမူကြီးအဆင့် level ရောက်သွားပြီဆိုသူတို့ရဲ့ရယူခွင့်နောက်ပြီးတော့အမိန်နဲ့အာဏာကြောင့်ရလာတဲ့ဘောနော်အရာတွေကအများကြီးပေါ့ဥပမာကျွန်တော်တို့ကားတစ်စီးကားလိုမျိုးပိုင်လာတယ်ပေါ့ဒါကတော့ဟိုအပြင်အရက်ဖတ်တွေမှာလည်းပါတော့ပါပါတယ်ဒါပေမဲ့ဘောနော်ဟိုတက်ထဲမှာကြတော့အဲ့လိုကားမဟုတ်ကားနဲ့အတူတူပေါ့နော်ကားရဲ့ကားသမားတယောက်ပါလာပြီအဲကားသမားရဲ့မိသားစုဘဝကိုပိုင်ဆိုင်လိုက်တယ်လို့ပြောနော်ဟာဟို24နာရီဒီကားသမားကားမမောပဲနဲ့သူ့ရဲ့ကိုယ်ကိုယ်လာအစလုပ်ပေးရတဲ့ပုံစံမျိုးပေါ့နော်သူကတပည့်တယောက်ပုံစံမျိုးရလိုက်တဲ့ဥစ္စာတွေရှိရယ်နောက်ပြီးတော့သူတို့ရဲ့ရယူခွင့်တွေရပိုင်ခွင့်တွေခံစားခွင့်တွေကပေါ့နော်ဟိုပေးထားတာထက်ပိုပြီးတော့ရနိုင်တဲ့အနေအထားတွေရှိတော့ကြတော့ဒုတိယပုံမူကြီးအဆင့် level ရောက်ပြီတန်မှု level ရောက်ပြီဆိုတော့တက်မလို့အားချစ်ပါအိုင်ငယ်ကိုချစ်တာတော့မဟုတ်တက်မလို့ရတာအချစ်ပါအခုံးပေါ်ကအပွင့်ကိုလည်းဒါချစ်သွားတယ်ဘောနော်အဲ့တော့သူတို့အနေနဲ့ဒီဥစ္စာကိုစွန့်လွတ်ဖို့ဒီဘောနော်ဟိုပုရုဇဉ်လူသားပဲပြောပါပဲပြောပါဗျာဒါပေမဲ့ရယူခွင့်နေခံစားခွင့်နေရှိနေရောကြာဒါကြီးကိုစွန့်လွတ်ဖို့ခက်ခဲတာကိုကျွန်တော်နားလဲသို့ပေမဲ့အဲ့ဥစ္စာတွေကိုတက်တက်မမတ်ကိုဖြစ်နေရောကြာတော့ကျွန်တော်တို့ပြည်သူဘက်ကိုဘောနော်အမှားသိရင်တော့မှအမှန်ကိုလုံးဝမထုတ်ဖော်ရဘူးအမှန်ဘက်ကိုမရက်တည်ခဲ့တဲ့လူလန်းသားတရက်ထဲပါသွားတာဟုတ်ကဲ့ဗျာဟုတ်ကဲ့အဲဆိုတော့ဒီ February နောက်ပိုင်းပေါ့လေ March April လောက်မှာကြီးကြီးလောင်းလောင်းထွက်ခဲ့တာကဒီတက်တွင်းပြိုကွင်းမှုဖြစ်နိုင်သလားဒါမျိုးတွေပေါ့နော်နောက်တစ်ခုကတက်ထက်ကနေပြီးတော့အဲ့လိုရန်အင်အားများများနဲ့ဒီဘက်ကိုကူးလာနိုင်သလားစသဖြင့်အများကြီးပဲဟိုနိုင်ငံတကာမီဒီယာတွေမှာဆိုလဲအများစုရေးကြတာဆိုတာမျိုးကျွန်တော်တွေ့ရတယ်ပေါ့နော်အဲဆိုတော့အခုကအဲ့ဒီမျောလင့်ချက်ကိုလုံးဝဆွန့်လွှတ်လိုက်ရတော့မလားဘယ်လိုမျိုးအခြေအနေရှိတယ်ပေါ့တက်တွင်းပြိုကွင်းမှုတစ်ခုကတော့အာဟိုဆွန့်လို့ရမယ့်အနေထားတော့မရောက်သေးဘူးပေါ့နော်ကျွန်တော်တို့ဟိုအဲ့အနေထားတော့ဘယ်လိုပြောမလဲဟိုတက်တွင်းပြုတ်ကွယ်မှုတစ်ခုကတော့ဖြစ်တော့ဖြစ်လာနိုင်တယ်ဗျဘာဖြစ်လို့လဲဆိုတော့တချို့အရာတွေကြတော့အောက်ခြေတွေကလက်မခံနိုင်တဲ့အနေထားတွေဖြစ်လာတယ်ဥပမာကျွန်တော်တို့ဟိုအတိုက်ခံရတာပဲဖြစ်ဖြစ်ဗျာနောက်ပြီးတော့အမိန်ကြောင့်ပဲဖြစ်ဖြစ်သူတို့ချုပ်ချယ်မှုတွေများလာတဲ့အခါကျတော့ဒါဟုတ်မကျေနပ်တဲ့လူလန်းသားတရက်ကစစ်တပ်ထဲမှာရှိတယ်စစ်တပ်ထဲမှာရှိတယ်တချို့တွေဆိုမိမိကိုမိမိတော့ပါပေါ့နော်ဟိုဒါဟိုဘလိုပြောရင်စစ်တဲ့နေရာမတ္တိပြောတို့ပဲမဲ့အပြင်ထုတ်ဖို့လေသူတို့မှာခက်ခဲတယ်ဆိုပြီးတော့ကျွန်တော်တို့ရင်လာဖွင့်တာရည်ရှိတယ်ပေါ့နော်အဲ့တော့ဒီလိုလူတွေကပဲဒီတက်တွင်းပြုတ်ကွဲမှုတစ်ခုကိုလှုပ်ဆောင်ပြီးလှုပ်ဆောင်ပြီးလို့ရမယ်အနေအထားပေါ့နော်နောက်ပြီးတော့ကျွန်တော်တို့
ဟိုတခြားသောကျွန်တော်တို့တော်လှန်ရေးမှာတခြားသောအပေါင်းစုံကနေပြီးတော့ပြည်သူတွေရဲ့တခဲနဲ့တော်လှန်မှုတွေကလည်းသူတို့တက်တွဲပြုပွဲမှုဖြစ်သွားစေနိုင်ပါတယ်ပေါ့နော်အဲ့တော့ဒါကတော့ဆက်လက်မျှော်လင့်လို့ရတဲ့အနေအထားတစ်ခုပါဗျာကျွန်တော်မျှော်လင့်ချက်မမဲသေးပါဘူးโอเคป่ะโอเคป่ะสรุปคุณเอาไว้ပြောတော့ကျွန်တော်ထပ်ပြီးတော့ဟိုဟိုပြန်ပြန်ကြော့ပြီးတော့ပြောရရင်တက်တွင်းပြိုကင်းပြိုကွဲမှုကိုကျွန်တော်တို့ညှော်လင်းလို့ရတယ်ဗောနော်ကိုကြီးဟုတ်ပါတယ်ညှော်လင်းလို့ရပါတယ်ဗျာညှော်လင်းလို့ရမဲ့အခြေအနေတွေလည်းအများကြီးရှိပါသေးတယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါအဲနောက်တစ်ခုကကြတော့အခုအဲ live နဲ့ပြောနေတာဗောနော်ဟိုကျွန်တော်ကြားရတဲ့သတင်းတွေအကြဒီစစ်တပ်ထဲမှာဒီဘိုးကြီးတို့လိုမျိုးဒီပြည်သူဘက်ကရက်တည်တဲ့လူတွေစကားပြောကြတဲ့ဒီသတင်းမီဒီယာတွေနဲ့အင်တာဗျူးကြတဲ့ဟာတွေကိုမကြည့်ရဘူးပိတ်ပင်ထားရလို့လည်းသိရတယ်တကယ်လားဗျဘလိုမျိုးပိတ်ထားတာဘလိုမျိုးလုပ်တာလဲအဲ့လိုမျိုးကိစ္စတွေอ่ะအဲကျွန်တော်တို့ဟိုဒါအဲ့ဒါကြီးကကျွန်တော်တို့ဘလိုသိရလဲဆိုတော့လေကျွန်တော်တို့ဒီကျွန်တော်တို့လာပြောကြတာဗျတက်တွင်းကနေပေါ့နော်တချို့သူတွေဆိုဒါတကယ်ပါဘူးတက်တွင်းမှာကျွန်တော်ဟိုအခုခေတ်စကားနဲ့ပြောရမယ်ဆိုပေါ့နော်စစ်ကောင်စီဘက်ကစလိုက်တဲ့အသုံးနှုန်းလို့ပဲပြောရမှာဟိုဖယဲသီးဆိုရဲတော့เนาะဒါကျွန်တော်တို့ကအယောင်လေးပါလေးထားလဲပါတီလေးပါလေးခဏထားလဲအဲ့လိုဖယဲသီးကြီးကတက်တွင်းမှာရှိတယ်ဗျအဲတက်တွင်းမှာရဲကျွန်တော်သူတို့ကိုယ်တိုင်ကပဲဒီဥစ္စာတွေလာပြောကြတယ်ဗောနောတချို့တွေဆိုသူတို့အဆောင်မှာညဗောနောအရာရှိတယောက်ဆိုရင်အဆောင်မှာသူတို့ညကြမှာတနိုင်နှစ်နိုင်လောက်မှာထပြီးတော့ဗောနောကျွန်တော်အင်တာဗျူးတွေကြည့်တာတော့ဗောနောနောက်ပြီးသူတို့တက်မိုတီဗေးရှင်းတစ်ခုလိုမျိုးယူလာတယ်ဗောနောဒီလိုမျိုးပုံစံတွေလုပ်တယ်ဗောနောအဲကျန်တဲ့အချိန်တွေမှာဒီဥစ္စာတွေကိုအင်တာဗျူးတွေနားထောင်ပြီးဆိုရင်ဗောနောဟိုဟာအရာရှိဆိုရင်ဘောနော်ဟိုသဘောကောင်းတဲ့တန်မှုနဲ့ဆိုရင်တော့မှာဘောနော်စူခံဆဲခံရတဲ့ပုံစံမျိုးတခြားတင်းတင်းကြပ်ကြပ်ဟိုလောက်ခံရတဲ့တက်တွေဆိုရင်တော့ဒါတက်တွင်းအေးအေးမှုပုံစံမျိုးတွေအထိလောက်တယ်လို့ဒါသူတို့ကိုယ်တိုင်ပဲလာပြောတာပါဘောနော်ဒါဟိုတင်းတင်းကြပ်ကြပ်ကိုသူတို့တားမြစ်ထားတဲ့အနေအထားတစ်ခုကိုတွေ့ရပါတယ်ဗျာနောက်ပြီးတော့လည်းဘောနော်ဟိုတစ္ဆက်ဖောက်တစ္ဆက်ဖောက်ကောင်းတဲ့ဇာတ်ကားတွေပေါ့နော်အဲ့ဒါမျိုးနားမထောင်အောင်သူပေါ့နော်ဒီလိုမျိုးပုံစံတွေလည်းလောက်ထားလိုက်တွေ့ရတယ်ဗျာအာဘိုးကြီးနည်းနည်းကျွန်တော်တို့တိုက်ပွဲအကြောင်းလေးနည်းနည်းအဆက်ရအောင်ပေါ့နော်ဆိုတော့အောက်ခြေမှာကျွန်တော်တို့လက်ရှိသွားနေတဲ့ပုံစံပေါ့ထို့သဖြင့်တော့အခု PDF တွေနဲ့ထိတွေ့မှုတွေရှိတယ်အဲနောက်တချို့နေရာတွေမှာကနီလိုနေရာမျိုးစသဖြင့်အပေါ်ပိုင်းဒီကချင်ဘက်က PDF တွေလိုနေရာမျိုးတွေမှာဆိုတိုက်ပွဲပုံစံတွေဖြစ်ကြတယ်လို့တော့ကျွန်တော်တို့ဟိုဒီထုတ်ပြန်ချက်တွေအရာသိရတာပေါ့နော်ဆိုတော့ဒီစစ်ကောင်စီတပ်တွေကဒီမြေပြင်မှာသွားနေတဲ့ပုံစံကအရင်တုန်းကတော့ကျွန်တော်တို့မြင်ရတာကဒီအပူးတပ်တွေပေါ့နော်ခုံခုံတို့နှစ်နှစ်တို့သုံးသုံးတို့ခဏခဏတွေ့ရတယ်အဲဒါမဲ့နောက်ပိုင်းမှာသူတို့ကိုတိတ်မတွေ့ရတာမျိုးကျွန်တော်တို့ကျွန်တော်ဟိုလေးလာရတဲ့အချက်လက်တွေကတွေ့ရတယ်ပေါ့နော်ဆိုတော့တချို့နေရာတွေမှာဆိုရင်သူကနေမြေခံတပ်တွေပေါ့နော်ဥမာအဲဒီအနောက်နောက်မြောက်ပိုင်းနဲ့စတန်နာကနေသုံးလာမျိုးတွေ့ရတယ်အဲဒီတောင်ပိုင်းနဲ့စတန်နာစသဖြင့်အဲ့လိုမျိုးသုံးလာတာမျိုးတွေအဲတွေ့ရတယ်ဆိုတော့ဘလို့ပုံစံနဲ့သွားနေတယ်သူကနေမြေလုံးယုံရေးပုံစံနဲ့သွားလာလားဒါမှမဟုတ်စစ်စင်ရေးပုံစံနဲ့သွားနေတာလေကျွန်တော်အဲ့ဒါဘလို့သိရမှာလဲဗျအဲကျွန်တော်တို့အခုကလေဟိုတနိုင်ငံလုံးကပေါ့နော်ဒါနည်းနည်းလေးကျွန်တော်အစကောက်ပြီးဖြေရမယ်ဆိုရင်ဟိုကျွန်တော်တို့ကဒီလက်နက်ကင်တော်လန်ရေးဆိုတဲ့ဥစ္စာတခုကိုသွားတဲ့အချိန်ပါပေါ့ဒါကျွန်တော်တို့ရွေးချယ်ခဲ့တာပေါ့ကျွန်တော်တို့ပြည်သူတွေလူငယ်တွေကိုဒီလမ်းကိုရွေးချယ်အောင်စစ်ကောင်စီကပဲဆွဲခေါ်သွားခဲ့တာဘောနော်ဒါတခဲနဲ့ဘောနော်ဆန္ဒပြနေတဲ့လူမျိုးတွေမညာမတရက်ဆက်စွာနှိမ်နှင်းမှုတွေကြောင့်ဒီလမ်းကိုလူငယ်တွေရဲ့နာကြီးစိတ်တွေအမုန်းတွေကဝင်ရောက်ပြီးတော့ဘောနော်သူတို့ကိုယ်တိုင်ပဲဆွဲခေါ်သွားခဲ့အဲ့တော့အဲ့လိုလုပ်တဲ့အချိန်မှာကျွန်တော်တို့တနိုင်ငံလုံးအနေထားနဲ့ကြည့်ရမယ်ဆိုရင်နော်ဘယ်နေရာမှာမှသူတို့အုပ်ချုပ်မှုမရအောင်အုပ်ချုပ်မှုမရအောင်တချို့အေးဂျင့်တဲ့နေရာတွေပေါ်မှာထင်သလောက်အုပ်ချုပ်မှုမရတဲ့ပုံစံတွေတွေ့ရတယ်အဲ့လိုတွေ့ရတယ်ဆိုတဲ့အချိန်မှာနေမြေလုံးချုံရေးဆိုတဲ့အရာတစ်ခုနဲ့သူတို့လုပ်လို့မရအဲ့တော့ကျတော့အဲနောက်ပိုင်းသူတို့တက်မတွေဒီဒီစကားကားတွေစစ်ကစားပုံရကြည့်မယ်သူစစ်စင်ရတရက်ကဲ့သို့စင်ရတဲ့ပုံစံပေါ့ဥမာကျွန်တော်ရန်ကုန်မှာသူဟိုတဝဲဘက်ကစကားကားတွေကိုကျွန်တော်တို့တုံးလိုက်တာပေါ့နော်တဝဲဘက်ကစကားတွေကိုထည့်ပြီးတုံးလိုက်တာဒီလိုစစ်စင်ရတရက်ကဲ့သို့တုံးလိုက်တာပေါ့နယ်မြေလုံခြုံရေးဆိုတာကတော့ဒီမိမိတိုင်းစစ်ဌာနကျွေးနယ်မြေကန်တရင်တွေနဲ့ပေါ့နော်ဒီနောက်ချန်အင်အားတွေကနေပြီးထုတ်နှုတ်ပြီးတော့ကျွန်တော်လုံခြုံရေးဆောင်ရွက်ကြတာပေါ့ဒါပေမဲ့အဲ့လိုတချို့နေရာတွေကအဲ့လိုကိုဆောင်ရွက်လို့မရတဲ့အနေအထားတွေတွေ့ရဥမာရန်ကုန်လိုနေရာမျိုးဆိုပြီးတော့ဟိုဒီနေမီကန်တက်ရဲ့လုံခြုံရေးတခုနဲ့မရတော့ဘူးเนาะမရတော့တဲ့အခြေအနေတခုမှာသူတို့အနေနဲ့ဒီစကားခါလေးပေါ့เนาะစစ်စင်ရေးပုံစံနဲ့ထည့်သွင်းလိုက်ရတယ်အနေထားပုံစံတွေတွေ့ရတယ်ဘာဖြစ်လို့လဲဆိုတော့ဟိုသူတို့ကိုယ်တိုင်ပဲပေါ့เนาะတက်ပြင်ကိုထွက်ရမှာဘူးပေါ့เนาะဟိုပုံမှန်အနေထားနဲ့ထွက်ရမှာကိုကြောက်နေတဲ့အနေထားတခုကိုဖြစ်သွားတယ်လို့ကျွန်တော်ထင်တယ်ဗျအရင်တော့ဆိုရင်ဒါပေါ့เนาะကျွန်တော်နေမီရှင်းလင်းတက်တယ်ကျွန်တော်တို့ကြီကာနဲ့ကြီကာဥထုတ်ဝတ်ပြီးတော့မှာမပါပဲနဲ့ကျွန်တော်တို့သွားတာခုနောက်ပိုင်းလည်းကြည့်လိုက်ပါဘယ်သွားသွားကြောက်လန့်ပြီးတော့ဘောနော်ဟိုအရက်ဝတ်တွေနဲ့ဟိုခိုးဝတ်ပြီးသွားတာတော့ဒီလိုပုံစံလေးတိဖြစ်သွားတော့သူတို့အနေနဲ့ဆက်စင်ရေးတိရခဲ့သူ
အခုလုံခြုံရေးကိုဆင်နွှဲနေရတဲ့ပုံစံတွေ့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာအဲဆိုတော့ဒီစစ်စင်ရေးပုံစံနဲ့တွားရတယ်ဆိုတော့တကယ်အောက်ခြေမှာဒီအမိတ်ပေးနေတာကြတော့ဘူးရတရင်မှုတို့အဗျူဟာမှုတို့ကလည်းပေးနေတာလားเนาะတကယ်ဖြစ်နေတာလေကျွန်တော်ကခကြည့်လို့အစင်းတော့ကနေပြီးတော့အမိတ်ပေးနေတာလားဘယ်လိုမျိုးတွေဖြစ်တယ်ဘာလို့လဲဆိုတော့ဥမာအောက်ခြေမှာမြင်ရတဲ့ကိစ္စဆိုရင်ဟိုပြောရရင်တော့ဟိုလူမိုက်ဂိုင်းတစ်ခုလိုတို့တောင်းပေါ်ရင်လည်းဒီဓမြဂိုင်းတစ်ခုလိုမျိုးလှုပ်ချင်တာတွေလှုပ်ဆိုင်ကယ်မီးရှူတာတို့တွေးတဲ့ပစ္စည်းယူတာတို့စသဖြင့်အဲ့လိုမျိုးဟာလှုပ်နေတယ်ပေါ့เนาะပြောရရင်တစ်ဖက်မှာတော့ဟိုကျွန်တော်တို့တက်မတော်ကြီးဟာကျွန်တော်တို့တက်မတော်ကြီးဟာဆိုရင်နာမည်ကိုတော့သုံးနေပြီးတော့အောက်ခြေမှာကျတော့တကယ်ဟိုဓမြအကျန်းဖွဲ့အဖွဲ့လိုမျိုးဖြစ်နေတာမျိုးတွေ့ရတယ်ဆိုတော့ဒီဟာတွေအကုန်လုံးကကကြီးကနေဓာတ်ရိုက်ညွှန်ကြားနေတာမျိုးဘယ်လိုမျိုးပုံစံရှိတယ်တပည့်ဟုတ်ကဲ့ကကကြီးကတော့ဘောနော်ဟိုဒီစစ်စင်ရေးတွေကိုညွှန်ကြားတဲ့အချိန်မှာတော့သူတို့ကဒီဘောနော်ချင်းဆော့ကွန်မန်ပုံစံတွေကနေပြီးတော့တင့်သွားတော့ဘောနော်တွားရတယ်ဒီမှာချင်းဆော့ကွန်မန်အစင်းစင်းနဲ့တွားတော့တွားတော့ဟိုအောက်ခြေတက်တွေလှုပ်ဆောင်မှာဆိုင်ကယ်မီးရှို့တာတော့ဘာလို့ကျွန်တော်ထင်တယ်ဗျဟိုဘောနော်ဟိုဒီနေမျိုးလုံခြုံအောင်မင်းတို့မထရဲအောင်ဘောနော်ဘယ်သူမှထပြီးတော့ဆန်သားမပြရအောင်ဘယ်သူမှထပြီးတော့မင်းတို့မတိုက်ခိုက်ရအောင်မင်းတို့အနေနဲ့တိုက်တယ်လို့ထင်ဆိုရဲအမိန်တစ်ခုပုံစံမျိုးတော့လာလိုက်အဲဘောနော်အမိန်ပုံပါပဲဘောနော်အောက်ခြေတက်တွေရဲ့မြေပြင်ကွန်မန်ဒါတွေရဲ့စီမံအုပ်ချုပ်မှုတွေကြောင့်အောက်ခြေမှာဖြစ်တယ်လို့ကျွန်တော်ယူဆတယ်ဘောနော်ဒါကိုဘာလို့ယူဆတယ်ဆိုတော့ကျွန်တော်တို့ဒီ match လအတွင်းမှာလူပေါင်းများစွာရှာနဲ့ချီပြီးတော့ကျွန်တော်တို့ဘောနော်ပြည်သူပေါင်းများစွာတည်ကြည်ပျက်စီးခဲ့ရတယ်ဘောနော်နောက်အများကြီးလည်းဖန်ခံဒီလိုအရာတွေတစ်ခုကိုပြုလုပ်ဖို့ကဘောနော်ဒီစန္ဒပြပွဲတစ်ခုကိုနှိမ်နှင်းမှာပြစ်မိန်ပေးတယ်ဆိုတဲ့အမိန်တစ်ခုတော့လာတယ်အပြစ်မိန်ကိုမှဟာဟိုအောက်ခြေတက်ပြီးအနေနဲ့မသိအောင်ပြစ်လို့ရတယ်မသိအောင်ပြစ်လို့ရတယ်ဘောနော်အဲ့ဒါကိုအောက်ခြေကွန်မန်ဒါရီရဲ့သူတက်တွေကိုနိုင်နင်းတော့မအုပ်ချုပ်နိုင်လို့ကျွန်တော်တို့ဒီလူကောင်းများစွာတည်ခဲ့ရတယ်ကျွန်တော်တို့ဒီလူကောင်းများစွာတည်တဲ့အချိန်မှာဒီစစ်ကောင်စီရဲ့ခေါင်းဆောင်တွေလည်းတာဝန်ရှိသူတို့မြေပြင်ကွန်မန်ဒါရီရဲ့တာဝန်ရှိမှလည်းအများကြီးပါသူတို့တက်တွေကိုကောင်းကောင်းမထိန်းသိမ်းနိုင်လို့ဒီလောက်ထိလူကောင်းများစွာကျွန်တော်တို့ဆုံးရှုံးခဲ့ရတယ်ကျွန်တော်တို့သူရဲကောင်းတွေဆုံးရှုံးခဲ့ရတယ်နော်အဲ့တော့ကျွန်တော်ကတော့ဒီအချိန်ခုမှာမြေပြင်ကွန်မန်ဒါရီကပဲတချို့အမိန့်တွေပေါ့နော်သူတို့တက်တွေကိုမနိုင်နင်းနိုင်ရဲ့သူတို့ကိုယ်တိုင်ပြည်သူကိုရက်ဆက်စွာနှိမ်နင်းခြင်းနဲ့စိတ်ရှိလို့ဒီလိုမျိုးဖြစ်ရက်တွေဖြစ်လာတာလို့ကျွန်တော်ယူဆတယ်ဟုတ်ကဲ့ပါကောကိုအဲကျွန်တော်ဟိုအခု15မိနစ်လဲကြော်သွားပြီဆိုတော့ဗောနော်ဆိုတော့ဒီနောက်ဆုံးမေကွန်တစ်ခုအနေနဲ့ပါဒီမေကွန်ပြီးရင်ဟိုထည့်ပြီးတော့ထပ်ပြောချင်တာမျိုးရှင်းတယ်ထည့်ပြီးတော့ထည့်သွင်းပြောပြလို့ရပါတယ်ဆိုတော့ကျွန်တော်နောက်ဆုံးမေကွန်တစ်ခုမေးရအောင်ပါအာဒါကဒီတက်ထဲကနေထွက်လာတဲ့ဒီအဲဒီတချို့ CDM ပိုးကြီးတွေအယူဆရဆိုရင်တော့တမတော်ကိုစိတ်နာအောင်မလုပ်နဲ့ဆိုပြီးတော့အဲယူဆတစ်ခုရှိတယ်ပေါ့နော်ဆိုတော့ဘာလို့လဲဆိုတော့သူတို့ကိုစိတ်နာအောင်မလုပ်ဖက်နဲ့အဲစီယုံသိမ့်သွင်းရမယ်လို့ဆိုပါတယ်အဲဆိုတော့ဘုံကြီးရဲ့အယူဆကိုဒီပေါ်မှာဘယ်လိုရှိတယ်တမတော်ကိုစိတ်နာလို့မရဘူးလားတမတော်ကိုဘယ်လိုပုံစံနဲ့စီယုံသိမ့်သွင်းရမလဲဘယ်လိုအခြေအနေရှိတယ်ကကျွန်တော်တို့ကဟိုပြည်သူတွေကိုယ်တိုင်လဲဖေဗူအာရီနဲ့ match မှာတက်နိုင်သလောက်တက်ကသူတွေခေါ်ခဲ့ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီထွက်လာတဲ့အချိန်မှာလဲပြည်သူတွေအနေနဲ့ကျွန်တော်တို့ကိုယ်တိုင်စီဒီအန်ဝင်လာတယ်ကျွန်တော်တို့ဟိုလေသူတို့တိုက်လဲစွာကြူလို့ရယ်1 band တတာကြူလို့ရယ်နောက်ထပ်စစ်သားတွေကိုလည်းသူတို့ထွက်လာဖို့ပဲသူတို့ဖိတ်ခေါ်ကြပါတယ်ဖိတ်ခေါ်ကြပါတယ်ဒါပေမဲ့ဗျဖိတ်ခေါ်တဲ့သူအများတိုင်းကျွန်တော်တို့ဘောနော်တက်ကိုစိတ်နာအောင်မလုပ်အောင်သူမိသားစုဒါမှမဟုတ်ကျွန်တော်ရဲ့တူတဲ့အမြင်ပါဘောနော်ကျွန်တော်ရဲ့တူတဲ့အမြင်ပါမိသားစုတစုအနေနဲ့သူတို့စစ်တပ်ရဲ့အကြမ်းဖက်ဖြိုခွဲမှုတွေကြောင့်ပျက်စီးသွားတဲ့မိသားစုတွေကတက်မလို့ပေါ့စိတ်မနာဘူးလားเนาะစိတ်မနာဘူးအဲ့တော့တခြားတငယ်ချင်းမိတ်ဆွေတွေလည်းကျွန်တော်တို့ပြည်သူတွေထဲမှာအများကြီးပဲဆုံးရှုံးရတာများပြီအဲ့တော့ကျွန်တော်တို့ကအချိန်တိုင်းတော့တက်မလို့ကိုနာကြည့်အောင်မလုံနဲ့ဆိုတာမျိုးပြောလို့ရဘူးဒါပေမဲ့ရှေ့မှာကိုယ့်ရဲ့မျက်စိရှေ့မှာတည်းရရဆက်ဆက်တက်ခံလိုက်ရတဲ့သူပေါ့เนาะအဲမျက်မြင်တွေကဒီလိုဖြစ်တဲ့ကိုကြည့်ပြီးတက်မလို့ကိုစိတ်နာပါတယ်ကျွန်တော်တို့ကမုန်းနေဆိုတဲ့အဆင့်ထက်ကြော်လွန်သွားပြီကြော်လွန်သွားပြီအဲ့တော့နာကြည့်တဲ့အဆင့်ကိုကျွန်တော်တို့ရောက်နေတယ်ဆိုတဲ့အချိန်မှာတက်နိုင်တယ်များတော့ပြည်သူတွေကသူတို့ရဲ့စိတ်တွေကိုချိုးနှိမ်ပြီးတော့ဒီလိုမျိုး strategy တွေကိုတုံးကြပါတယ်ဖိတ်ခေါ်ကြပါတယ်ဒါပြည်သူတွေတဲကိုခိုးဝင်လာတဲ့တက်မရော်သားတွေဒုက္ခရောက်နေရင်ပေါ့နော်ဟိုထမင်းတပကံနဲ့ရှင်းရင်တော့မှတဝက်ခွဲကျွေးတဲ့ဖြစ်စဉ်တွေအများကြီးရှိပါဒါကျွန်တော်တို့ကိုယ်တိုင်ဒီလိုအလုပ်တွေကိုအခုအချိန်မှာ defection တွေအရာတွေကိုလုပ်နေတာဖြစ်တဲ့အတွက်တွေ့ရပါတယ်ပေါ့နော်ဒါပေမဲ့အကုန်လုံးရဲ့စိတ်ထဲမှာတော့တက်မရော်ကိုနာကြီးနေရယ်မုန်းတီးနေတဲ့စိတ်တွေကပူတဲ့အတွက်အကုန်လုံးကတော့တက်မလို့စိတ်နာအောင်မလုပ်နဲ့ဘူးဘ
ဘူးမှတော့မလုပ်နိုင်ဘူးအနေချင်းကတော့ကျွန်တော်တို့စိတ်မနာအောင်တတ်နိုင်သမျှတော့ဖိတ်ခေါ်ပေးပါတယ်နောက်ပြီးထွက်လာတဲ့သူတွေလည်းစိတ်နာနေတဲ့သူတွေကမှထွက်လာတဲ့သူတွေကောင်းကောင်းမွန်မွန်ကြိုဆိုပေးတဲ့ပုံစံနဲ့အများကြီးတွေ့ရပါတယ်ပေါ့နော်အဲ့တော့ဒီ strategy ကမှန်တယ်လို့မှန်တယ်လို့လည်းကျွန်တော်တို့ယူဆရတယ်တချို့အရာတွေကြတော့ကျွန်တော်တို့ပေါ့နော်ထဲထဲဝင်ဖိတ်ခေါ်ဖို့ဒီလိုမျိုးပြည်သူလူထုတရားလုံးကထဲထဲဝင်ဖိတ်ခေါ်ဖို့အတွက်ကျွန်တော်တို့ပြည်သူတွေရင်ထဲမှာမမျှတဲ့ပေါ့နော်နာကြီးချက်တွေများစွာရှိနေတဲ့အတွက်အကုန်လုံးကတော့ဒီဥစ္စာကိုမသုံးနိုင်တော့ကျွန်တော်ထင်ပါတယ်ဗျာโอเคป่ะโอเคป่ะนอกซ้อมตะคูนี่เนี่ยดิโบยกู Facebook account นี่แหละปิดขันท่าแล้วบอกเลยนอกตะหลองปิดขันท่าแล้วเนาะ report นี่แหละถี่เลยเอ๊ะไอ้โหลပြောပါတယ်ဗျไอ้เจ้านี่เนี่ยเราပြောပြပါအောင်ดิကျွန်တော်อ่ะအခုอ่ะ Facebook account ကျွန်တော်လဲ Facebook ကျွန်တော် Facebook account ဆိုတာဟိုဘောเนาะကျွန်တော်လူတွေကြားထဲမှာတော်တော်များတိလာတာဆိုလို့ဟိုအရင်ကြီးကျွန်တော်တို့อ่ะဒီဘောเนาะအများကြီးလူတိများတဲ့သူတွေမဟုတ်ပါဘူးအဲဒါပေမဲ့ดูดิตลอดๆอเนจင်းตีละก็တော့ဒါကတော့6လပိုင်းတော့တရားစပြီးတော့တီလာတီလာရဲ့အချိန်မှာကျွန်တော်လဲ Facebook မှာဘောနော်ဟိုကောင်းဟိုပြည်သူတွေဘက်ကနေပြီးော나ကြီးစိတ်တွေနဲ့ရေးတဲ့ဇကလုံးတွေကြမ်းတမ်းတာတွေနောက်ပြီးော့တခြားတော့ဘောနော်ဟိုဟိုသူတို့စိတ်သူတို့ကိုထိုးနှက်တဲ့အရာတွေနောက်ပြီးော့သူတို့ရဲ့အတွင်းသတင်းတွေကိုရေးတာညားလာတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့အခုဒီတလပြီးခဲ့တဲ့တလအတွင်းကိုကျွန်တော်9ချိန်တိတိကျွန်တော်ပိတ်ခံရတယ်ဘောနော်ပထမ3ရက်ကနေစလိုက်တာအခုဒီလအစမှာပဲကျွန်တော်ဘောနော်ဟို post တကူကြောင့်ကျွန်တော်တလားအထိပိတ်ခံလိုက်ရတယ်ပေါ့နော်အဲအဲ့ဒါကြောင့်မလို့ကျွန်တော်အခု application ကသာဖြတ်ပြီးတော့စိတ်နာပြီးတော့ Facebook တော့မသုံးတော့ရနေတာတကူကိုရောက်တယ်ဟုတ်ကဲ့ okay အဲဒီကနေပြီးတော့ Facebook ကို Facebook ကတာဝန်ရှိတဲ့ဒီ Facebook မြန်မာ team ကိုတခုခုပြောချင်တာများရှိသလားဘွေဟုတ်ကဲ့ပြောချင်တယ်ဗျအဲတချို့စကလုံးတွေကြတော့လေကျွန်တော်တို့ဒီနေနဲ့သုံးဆွဲရအခုနောက်ပိုင်းဆိုကျွန်တော်တော်တော်များကြည့်ရကျွန်တော် influence ရှိတဲ့သူတွေပေါ့နော်ဒီသူတွေထဲမှာ influence ရှိတဲ့သူတွေနာမည်ကြီးတဲ့သူတွေ account တွေအားမူပဲね post တခု share လာနေကိုကျွန်တော်တို့ပိတ်ခံရတဲ့အနေအထားတွေတွေ့နေရတယ်အဲ့တော့ဒီသကလုံးအတုံးအနှုံတွေကိုတေချာပြန်ပြီးတော့စီစစ်ပေးတင်တယ်လို့ကျွန်တော်ထင်တယ်ပေါ့တချို့သကလုံးတွေကကျွန်တော်တို့ကဂျိုင်းဆိုင်တဲ့သကလုံးမဟုတ်ဘူးပေါ့နော်ဂျိုင်းဆိုင်တဲ့သကလုံးမဟုတ်ဘူးအဲ့တော့ဘောတော့ဟိုဒီကျွန်တော်တို့ပြောလိုက်တဲ့သကလုံးတစ်ခုကလည်းလူတွေရဲ့ရှင်ထဲကိုအမုန်းနေထပ်ပြီးတော့များနိုင်နေတဲ့သကလုံးတွေလည်းမဟုတ်ဘူးပေါ့အဲ့လိုသကလုံးလေးတွေကိုတေချာအတိတ်ပဲလေးတွေကိုတေချာကောက်နှုတ်ပြီးတော့မှဘောနောပိတ်တာလေးတွေတော့လုတ်တင်တယ်လို့ထင်တယ်ဗျာတချို့ဟာတွေကြောင့်ကျွန်တော် report တွေကြောင့်ကြားလာရလေရှိတာဘောနောဒီလိုဟာတွေမှာလဲတေချာစီစီတက်တက်နဲ့ဘောနောဟိုဒီ Facebook တင်းကလူတွေကကျွန်တော်တို့ဆောင်ရွက်ပေးတင်တယ်ကျွန်တော်ထင်ပါတယ်ဗျာဟုတ်ကဲ့ပါဗျာအခု live ကိုကျွန်တော်တို့ဒီမှာနေရပ်ပါမယ်ကျွန်တော်တို့ဒီ interview တစ်ခုလုံးကိုပြန်ပြီးတော့ခြုံပြီးတော့ကြည့်ရင်တော့ဒီဘိုးလင်းထောင်ပြောသွားတာတွေအကုန်လုံးကိုခြုံပြီးကြည့်ရင်တော့ကျွန်တော်တတ်မတော်တွင်းမှာပြိုကွဲမှုတွေဖြစ်လာနိုင်တော့မျောလင့်လို့ရသေးတယ်လို့ကျွန်တော်သဘောပေါက်ပါတယ်။ဒါနဲ့နောက်တစ်ခုကကျတော့ဒီဘိုးမှုအဆင့်လောက်ပဲကျွန်တော်စီဒီမိုနာလာတွေ့ရတယ်။အဲဒါမဲ့ထပ်ပြီးတော့ဒီဘက်ကိုပြည်သူနဲ့အတူတူထပ်ပြီးတော့ဝင်လာဖို့ကျတော့မျောလင့်ချက်သိမရှိဘူးလို့ဘူးရပြောသားပါတယ်။အဲနောက်တစ်ခုကကျတော့ဒီနေပြည်တော်တကယ်တိုက်နေတာတကယ်လုံနေတာတွေကနည်းနည်းလုံရွေးပုံစံနဲ့တွားနေတယ်လို့စတက်ကသူ့ရဲ့ဒီပရိုပဂန်ဒာမီဒီယာတွေမှာတော့ချက်ပြောနေပြီမြေတကယ်တကယ်မှာတော့ဒီစစ်စင်ရေးပုံစံနဲ့လုံချင်နိုင်လို့တတ်ချင်နိုင်တတ်နေတာဒီကိုမြင်ရပါတယ်ဒီချက်ကိုလည်းကျွန်တော်တို့ဟိုထည့်ပြောသွားပါတယ်အဲနောက်တစ်ခုကကျတော့ဒီတက်မတော်ကိုစိတ်နာအောင်မလုပ်နေဆိုတဲ့ကိစ္စကိုဒီကိစ္စကတော့သိတော့မဖြစ်နိုင်ဘူးဘာလို့လဲဆိုတော့လူတွေကစိတ်နာတဲ့စိတ်တစ်ခုကြော်လွန်ပြီးတော့တကယ်ကိုဟိုအော်နှလုံးနာနေကြပြီပေါ့နော်အဲ့ဒီအစဉ်ချီတောင်ရောက်နေကြပြီလို့ပြောသွားတာပါအဲ့ဆိုဒီ live ကိုကြည့်နေကြတဲ့ PDF ဖွဲ့နေတဲ့တခုခုရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်တစ်ခုကကျတော့တက်မတော်ထဲမှာရှိနေတဲ့ပြည်သူနဲ့လူလူရက်တည်ခြင်းနဲ့တက်မတော်သားတွေအနေနဲ့လည်းတခုခုဟိုသိရလိမ့်မယ်တခုခုများမျှော်လင့်ချက်တခုခုလည်းရသွားလိမ့်မယ်ဆိုရင်ပိုကောင်းပါလိမ့်မယ်ကျေးဇူးတင်ပါတယ်ခင်ဗျ